နော်သုံးနမ thick sand failing work 400 cubic feet ရှိမယ်နော် cost ကုန်ကြစိတ်ကကြတော့13နဲ့303လုံးနော်332,000ရှိမယ်အဲ့တော့နံပါတ်1ခေါင်းစဉ်ပြန်ရေးမယ်သုံးနမ thick sand failing work နော်ဒါက quantity ကို B ကနေပြန်ယူမယ်နော် unit ကတော့ cubic feet unit ဖြစ်ပါတယ်နော်နောက်သူ့ရဲ့ total cost ကကြတော့332,000နော်ဒါမျိုးပြန်ယူမယ်နောက်ကောင်းစဉ်ကကြတော့ plastic sheet laying work အားလည်းတူတူပါပဲ B ကနေပြီးတော့ quantity ယူမယ်နောက်တစ်ခုကကြတော့ cost ပြန်ယူမယ်နော်နောက်တော့ကောင်းစဉ်ကကြတော့1 to 4 concrete casting work B ကနေ quantity ယူမယ်နောက်တစ်ခုက cost ကိုပြန်ယူမယ်နောက်တစ်ခုက timber shutdowning found work B ကနေပြီးတော့ quantity ယူမယ်နောက်တစ်ခုကသူ့ရဲ့ cost တန်ကိုပြန်ယူလိုက်မယ်နောက်တစ်ခုကကြတော့ river work river work for expansion job B ကနေပြီးတော့သူ့ရဲ့ quantity 82ပေနောက်တစ်ခုက cost ကကြတော့ 86,400 ဖြစ်ပါတယ်နံပါတ်7နောက် road survey rush and curing work ခေါင်းစဉ်ယူမယ်နောက်တစ်ခုကကြတော့သူ့ရဲ့ quantity ကကြတော့1600 square feet cost ကကြတော့328,000ဖြစ်ပါတယ်နောက် cutting and filling of bitumen joint sealant เนาะခေါင်းစဉ်ကိုပြန်ယူမယ်သူ့ရဲ့ quantity စုစုပေါင်းကတော့164 running feet cost ကကြတော့196,800เนาะ396,800ဖြစ်ပါတယ်เนาะအဲဆိုရင်ဒီ form လေးထဲမှာဒါကတော့နံပါတ်တွေပေါ့နော် item နံပါတ်တွေထည့်လိုက်မယ်နောက်တစ်ခုကကြတော့ quantity တွေထည့်မယ်ဒါကတော့ unit တန်မိုးပြန်ထည့်မယ်ဒါကတော့သူ့ရဲ့ B မှာပါတဲ့ခေါင်းစဉ်တွေပြန်ထည့်မယ်နောက်တစ်ခုကကြတော့သူ့ရဲ့ဒီမှာ cost တန်မိုးပေါ့နော် B ကနေပြီးတော့ cost တန်မိုးတွေထည့်လိုက်မယ်နော်အဲ့မှာပြီးရင်ဘာထပ်ပြီးတော့ဒီ AC မှာသိဖို့လိုလဲဆိုရင်သူကသူ့ရဲ့ဒီဝက်တန်းခေါင်းစဉ်တွေအလိုက်တ unit မှာကုန်ကြမဲ့ cost တန်မိုးလေးကိုထပ်ပေးရမှာဖြစ်ပါတယ်ဒီ cost တန်မိုးလေးထပ်ဖို့ဆိုရင်ဒီမှာကြည့်လိုက်ပါဒီသူ့ရဲ့ total cost တန်မိုးရှိရယ် total cost တန်မိုးကို total quantity နဲ့စားလိုက်မယ်ဆိုရင်တ unit rate မှာကုန်မဲ့ cost တန်မိုးကိုထွက်လာမှာဖြစ်ပါတယ်เนาะဒီမှာဆိုလဲသူ့ရဲ့ total cost ကိုသူ့ရဲ့ total quantity နဲ့စားလိုက်မယ်ဒါ cubic feetဒီအားဆိုရင်1 cubic feet မှာဆိုရင်ဒီ sand failing work အတွက်ကုန်ကြမဲ့ total cost တန်မိုး unit rate တန်မိုးရမှာဖြစ်ပါတယ်เนาะနောက်တစ်ခုက plastic sheet ဆိုရင်လည်းသူ့ရဲ့ total cost ကို total quantity နဲ့စားလိုက်မယ်ဆိုရင်သူ့ရဲ့1 square feet မှာကုန်ကြမဲ့ cost တန်မိုးကိုရရှိမှာဖြစ်ပါတယ်နောက်က1 to 4 concrete casting work ဆိုရင်လည်းသူ့ရဲ့ total cost 4,139 935ကိုဒီနောက်တစ်ခုကသူ့ရဲ့ total quantity 139နဲ့စားလိုက်မယ်ဆိုရင်1 cubic feet မှာကုန်မဲ့ total cost တန်မိုးကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ timber shutdowning found work timber shutdowning found work ဆိုရင်သူ့ရဲ့ total cost ကိုနောက်တစ်ခုကကြတော့ total quantity နဲ့စားပေးလိုက်မယ်ဆိုရင်1 square feet မှာကုန်ကြမဲ့ total cost တန်မိုးကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ river work ဆိုရင်လည်းသူ့ရဲ့ total cost တန်မိုးကိုနောက်တစ်ခုကကြတော့ total quantity နဲ့စားပေးလိုက်မယ်ဆိုရင်တပေမှာကုန်ကြမဲ့ cost တန်မိုးထွက်လာမှာဖြစ်ပါတယ်နောက်တစ်ခုက road surface rush and curing သူ့ရဲ့ total cost ကိုtotal quantity နဲ့စားပေးလိုက်မယ်ဆိုရင်1 square feet မှာကုန်ကြမဲ့cost တန်မိုးထွက်လာမှာဖြစ်ပါတယ်နောက် cutting and filling of bitumen joint sealant ဆိုရင်လည်းသူ့ရဲ့ total cost ကိုtotal quantity နဲ့စားလိုက်မယ်ဆိုရင်သူ့ရဲ့တပေမှာကုန်ကြမဲ့ cost တန်မိုးကိုထွက်လာမှာဖြစ်ပါတယ်เนาะဒါဆိုရင်ဒီ form လေးကုန်ဖြစ်သွားပြီဆိုရင်စုစုပေါင်း total amount ကိုပေါင်းကြည့်လိုက်မယ်ဒီ total amount ရဲ့တန်မိုးကဒီ video ရဲ့ total cost တန်မိုးเนาะ video မှာရှိရဲ့ total cost ရဲ့တန်မိုး B မှာရှိရဲ့ total cost ရဲ့တန်မိုးဒီတန်မိုးတွေနဲ့အကုန်အတူတူပဲဖြစ်ပါတယ်เนาะ okay အားဆိုရင်ဒီမှာ summary လေးကြည့်ကြည့်အောင်เนาะ summary ကတော့ဒါတွေအကုန်လုံးရဲ့အကုန်လုံးကိုချုပ်ပြီးတော့ cost ပေါ်ပြပေးတာပဲဖြစ်ပါတယ်เนาะဒါသူရဲ့ summary ဒါဆိုရင်အခုအတွက်တဲ့ခေါင်းစဉ်အကြောင်းအရာကတော့ concrete road ဖြစ်တဲ့concrete road မှာဆိုရင်သူ့ရဲ့ total material cost ရှိမယ်เนาะဒါ BG ကပဲ UU B ကလည်း UU ရပါတယ်เนาะဒါသူ့ရဲ့ material total cost တန်မိုးနောက်တစ်ခုက labor cost ပေါ့เนาะ labor cost ကဒီမှာသူရဲ့ BG cost ကပဲ UU เนาะ BG cost ကလည်းယူလိုက်ပေါ့เนาะဒီမှာဆိုရင်သူရဲ့ total material cost ဒီမှာဆိုရင်သူ့ရဲ့ total
labor cost ပေါ့နော်ဒါတွေရရှိမှာဖြစ်ပါတယ်နော်ဒီနှစ်ခုကိုပေါင်းလိုက်မယ်ဆိုရင်ဒါဒီ concrete road တစ်ခုလုံးရဲ့total amount တန်ဖိုးပေါ့ estimate တစ်ခုလုံးရဲ့ total cost တန်ဖိုးကိုရရှိမှာဖြစ်ပါတယ်နော်ဒါဆိုရင်တော့ဒီconcrete road အပြင်ပြန်ပြောရမယ်ဆိုရင်တော့သူရဲ့ detail measurement ရှိမယ် detail measurement မှာဆိုရင်ဆောင်ရွက်ရမယ်လုပ်ငန်းခေါင်းစဉ်တွေရှိမယ်နောက်တစ်ခုကကြတော့ဆောင်ရွက်ရမယ်လုပ်ငန်းပမာဏပေါ့နော်လုပ်ငန်း total quantity တွေရှိမယ်เนาะဒါတွေကိုသူခေါင်းစဉ်အလိုက်သူခေါင်းစဉ်ဆောင်ရွက်ရမယ်ခေါင်းစဉ်တွေအလိုက်သူဆောင်ရွက်ရမယ် total quantity တွေကိုတာအိုက်တန်ချင်းတွက်ပေးရမှာဖြစ်ပါတယ်เนาะနောက်တစ်ခုကကြတော့ data estimate မှာကြတော့ဒီ detail measurement ကနေပြီးတော့တွက်ခဲ့တဲ့သူ့ရဲ့လုပ်ငန်းခေါင်းစဉ်တွေအလိုက်နောက်ပြီးတော့ကြတော့ total quantity တွေရရှိပြီဖြစ်ပါတယ်လုပ်ငန်းခေါင်းစဉ်တွေရဲ့ total quantity တွေကနေပြီးတော့သူ့ရဲ့ကုန်ကြမဲ့material quantity เนาะနောက်တစ်ခုကကြတော့ labor quantity တွေကိုတွက်ထုတ်ပေးရမှာဖြစ်ပါတယ်ပြီးရင်ဒီသူ့ရဲ့သက်ဆိုင်ရာ rate တွေထည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင် material cost labor cost total cost တန်ဖိုးတွေထွက်လာမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ bill of quantity ဆိုတာကတော့ B မှာ item တစ်ခုချင်းအလိုက် item ခေါင်းစဉ်တစ်ခုချင်းအလိုက်ထုတ်ထားတဲ့ material တွေရှိမယ် labor တွေရှိမယ်အဲ့ material တွေ labor တွေကိုအပုံလုံးတူရစုပြီး total cost total quantity ပေါင်းပေးရမှာဖြစ်ပါတယ်ဥပမာဆိုရင်သဲရဆိုရင်B မှာsun fairly item မှာလည်းပါမယ်နောက်တစ်ခုကကြတော့ concrete လောင်းတဲ့ item မှာလည်းပါမယ်เนาะအဲ့သဲ item သဲကိုသဲတစ်မျိုးသဲရဲ့ total quantity ရရှိအောင်ဒီ B မှာရှိရဲ့ခေါင်းစဉ်2မျိုးမှာပါနေတဲ့သဲတွေရဲ့ total quantity ကိုဒီမှာနှစ်ခုစလုံးကိုပေါင်းပေးရမှာဖြစ်ပါတယ်เนาะအဲ့တော့သူရဲ့ material ပေါ့နော် material အမျိုးအစားတွေ material အမျိုးအစားတွေရှိမယ်နောက်တစ်ခုကသူရဲ့ဒီကောင်တွေကတော့ဒီ B မှာပါတဲ့ total quantity တန်ဖိုးရအောင်ပေါင်းပေးရမှာပဲဖြစ်ပါတယ်เนาะ item တစ်ခုချင်းစီမှာပါတဲ့ quantity တွေအကုန်လုံးကိုပေါင်းပေးရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့labor ဆိုရင်လည်းအဲ့လိုပဲပေါ့နော် labor ဆိုရင်လည်း B မှာထုတ်ထားတဲ့ labor အမျိုးအစားတွေရှိမယ်အဲ့ labor အမျိုးအစားတွေရဲ့ total quantity တွေကိုပေါင်းပေးရမှာဖြစ်ပါတယ်เนาะပြီးရင်ထုံးစံတိုင်းပဲ unit rate တန်ဖိုးထည့်လိုက်ရင် total material cost ရမယ် total labor cost ရမယ် total amount တန်ဖိုးရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ extra cost ကတော့ဒီကနေပြီးတော့သူ့ရဲ့လုပ်ငန်းခေါင်းစဉ်တွေနောက် total quantity တွေနောက်တစ်ခုကကြ total cost တွေရှိမယ်သူကဘာကိုတွက်ပေးရမလဲဆိုရင်သူ့ရဲ့ခေါင်းစဉ်အလိုက်တ unit ကိုကုန်ကြမယ် cost တန်ဖိုးတွေကိုတွက်ပေးရမှာဖြစ်ပါတယ်เนาะဒါတွေကတော့ပြောပြထားပြီးသားပါဒီ unit ကိုကုန်ကြမယ် cost တန်ဖိုးကိုလိုချင်တယ်ဆိုရင်တော့သူ့ရဲ့total cost တန်ဖိုးကိုဒီ total quantity နဲ့စားလိုက်မယ်ဆိုရင်တ unit မှာကုန်ကြမယ် cost တန်ဖိုးတွေကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီ summary ပေါ့ summary ကတော့အချုပ်အနေနဲ့ဖော်ပြတာဖြစ်တဲ့အတွက်အသေးစိတ်ကိုမသွားတော့ပါဘူးဒီ concrete road တခုအတွက် total cost တန်ဖိုးကို material cost တန်ဖိုးဘလောက် labor cost တန်ဖိုးဘလောက်နောက်တစ်ခုကသူ့ရဲ့ total amount တန်ဖိုးဘလောက်ပေါ့နော်ဒါစုစုပေါင်းကုန်တဲ့ကုန်ကျစရိတ်ကိုဖော်ပြလိုက်တာပဲဖြစ်ပါတယ်Okay drawing နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်တော့ဒီမှာကတော့အခြေခံတွက်ပုံတွက်နည်းလေးနဲ့ဒီယူဆတဲ့အချက်လက်တွေကိုသိဖို့အတွက်ဒါပေ100လမ်းလေးပေါ့နော်ပေ100အရှည်ရှိတဲ့လမ်းလေးအကြောင်းပဲပြောပြထားတာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီမှာဆိုရင် expansion joint လေးတွေပဲပါတာပေါ့နော် expansion joint တွေကဒီအလဲမှာတော့မထည့်ထားပါဘူးเนาะဒီပေ20နေရာမှာပဲ expansion joint တွေပါတာပါเนาะဒါကတော့သူ့ရဲ့ estimate drawing ရပါเนาะတကယ်လို့တချို့ဒီ concrete design တွေမှာဆိုရင်ဒီကပေ100အရှည်မရှိဘဲနဲ့ပေ1မိုင်ခင်းရမယ်2မိုင်ခင်းရမယ်ဒါဆိုရင်လည်းသူ့ရဲ့အရှည်ကိုပဲပြောင်းသွားလိုက်ရုံပါပဲเนาะဒီ concrete လမ်းရဲ့အရှည်တွေပြောင်းမယ်နောက်တစ်ခုကလမ်းရဲ့အကျယ်ရတယ်18ပေရှိရဲ့လမ်းဖြစ်မယ်12ပေရှိရဲ့လမ်းဖြစ်မယ်เนาะဒါဆိုရင်လည်းကိုယ့်ရဲ့လိုအပ်တဲ့ estimate မှာဒီလမ်းရဲ့အကျယ်လေးတွေကိုပြောင်းပေးရမှာဖြစ်ပါတယ်เนาะနောက်တစ်ခုကကြတော့ဒါအခုကလမ်းပေ100မို့လို့တခါတည်းလောင်းလို့ရတယ်ပေါ့เนาะ construction joint နေမရှိဘူးပေါ့တချို့လမ်းအရန်ရှည်တဲ့လမ်းတွေ
ဥမာတမိုင်လန်းတို့2မိုင်လန်းတို့အရန်ရှည်သွားတဲ့လမ်းတွေမှာကြတော့တစ်ခါလဲလောင်းလို့ကွန်ကရစ်ကိုလောင်းလို့မရပါဘူးအဲ့ခါကျရင်တော့ဒီ construction joint တွေရှိမှာပါเนาะ construction joint တွေရှိမယ်construction joint တွေမှာဆိုရင်အမှလိုအပ်တဲ့ဒီ designer ပေါ့เนาะ structure design အရာထည့်ပေးရမယ်တန်ချောင်းတွေရှိမှာပေါ့เนาะအခါဆိုရင်လည်းအခါကျတော့ဒီလို expansion joint တွေမဟုတ်ဘဲနဲ့ဒီ construction joint အတွက်ပါလိုအပ်တဲ့တန်ချောင်းတွေထည့်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒီလမ်းကအခုကတော့16ပေပေါ့เนาะတချို့လမ်းအကျယ်ကြီးရှိမယ်24ပေတို့ဘာတို့ဒီလိုအကျယ်ကြီးဖြစ်တဲ့အခါမှာဒီအလဲပေါ့เนาะအလဲမှာတလိန်းလောက်မယ်နောက်ထပ်တလိန်းလာမယ်အခါကျတော့ဒီလမ်းရဲ့အလဲကမှလည်းသူကလိုအပ်တဲ့ဒီ joint တွေမှာဒီတန်ချောင်းလေးတွေထည့်ပေးရတယ်ရှိမှာပါเนาะအခါကျဘယ်လိုပဲလာလမ်းရဲ့သဘောတရားဘယ်လိုပဲလာကိုကအခြေခံသဘောတရားကိုသိပြီးဆိုရင်ပြောင်းလဲလာတဲ့ဟာတွေကိုကြည့်ပြီးတော့ကိုကလိုအပ်တဲ့ quantity တွေကိုတွက်ထုတ်ပေးရမှာဖြစ်ပါတယ်เนาะအခါကျတော့လမ်းအရှည်ပြောင်းမယ်လမ်းအကျယ်တွေပြောင်းမယ်နောက်တစ်ခါ expansion joint တွေရှိမယ်နောက်တစ်ခါလမ်းအရှည်အရန်ရှည်လာတဲ့အခါမှာတခါလဲမလောင်းနိုင်တာဖြစ်တဲ့အတွက်လိုအပ်တဲ့ construction joint တွေရှိနိုင်တယ်เนาะအဲ့ဟာတွေပေါ်မူတည်ပြီးတော့လိုအပ်တဲ့ထွက်လာတဲ့ drawing ပေါ်ကိုမူတည်ကြည့်ပြီးတော့ကိုကဒီအတိုင်းအတာတွေနောက်တစ်ခုကကြတော့ဒီ expansion joint တွေ construction joint တွေဒါတွေကိုဒီ drawing မှာပါတဲ့အတိုင်းထည့်ပြီးတော့တွက်မယ်ဆိုရင်ဘယ်လို estimate ကိုပဲလာအခြေတွက်နိုင်မှာဖြစ်ပါเนาะနောက်တစ်ခုကကြတော့ဒီလမ်းရဲ့ section ပေါ့16ပေလမ်းပေါ့เนาะ16ပေလမ်းဆိုတော့ပြောတယ်လို့မျိုး12ပေလမ်းလည်းဖြစ်နိုင်တယ်เนาะနောက်တစ်ခုကကြတော့ကိုဒီကျောင်းတွေထဲမှာဆိုရင်ဒီအခြေခံကျောင်းတွေထဲမှာဆိုရင်ပေ100မှာ12ပေ8လက်မှလောင်းတယ်အဲ့လိုလမ်းအတိုလေးတွေလည်းဖြစ်နိုင်တယ်ဒါမှမဟုတ်တကယ်ကိုလမ်းအကြီးတွေပေါ့เนาะတကယ်လမ်းတွေပေါ်မှာလောင်းတဲ့ဟိုလမ်းက1 lane 2 lane 2 lane လမ်းလိုမျိုးကျယ်ကြီးလည်းဖြစ်နိုင်တယ်เนาะဒီလမ်းကျယ်ကိုလိုက်တော့ကို estimate လေးမှာပြောင်းပြီးထည့်ပေးရမယ်နောက်တစ်ခုကသူ့ရဲ့ section ပုံမှာပေးထားတဲ့ technique ကလေးပုံမူတည်ပြီးတော့ကိုကဒါလေးတွေကို estimate လေးမှာပြောင်းလဲပြီးတော့ထည့်ပေးရုံပါပဲเนาะဒါဆိုရင်တော့draw နဲ့ပတ်သက်ပြီးတော့တိတ်ပြီးတော့မရှိဘူးဒါကတော့အခြေခံပေါ့เนาะ concrete estimate နဲ့ပတ်သက်ပြီးတော့အခြေခံတွက်ပုံတွက်နည်းလေးပါပဲเนาะဆိုရင်တော့ဘာမှဒီကိုရဲ့ဒီ civil engineer နဲ့ပတ်သက်ပြီးတော့ road တစ်ခုကိုဘယ်လိုတွေ့ရမလဲဆိုရဲ estimate သဘောတရားလေးကိုတော့ရလောက်မယ်လို့ထင်ပါတယ်เนาะကျေးဇူးတင်ပါတယ်